Okay, earlier or toxic gas data in this series, no toxic gas data. Dweja company alone day, we call dweja chips, no dweja chips. Come, but how much do we have? Say, you have low below sun, okay, no. Low below sun, low sun here or the chip, no, and the dweja chip. Did it? And lay down, no. And I see I had the vacuum pump, no vacuum pump, but lay down, okay, no. And the vacuum pump, oh. เออจรเราညှက်လိုက်ဟုတ်ဘူးเนาะဘယ်ကြီးမညှက်လိုက်ညှက်လိုက်ပြီးသူ့ကိုပေါ့เนาะအဲအဲ့ဒီမှာညှက်လိုက်ရင်အဲ့ဒီကောင်ဖြူလေးကပြောက်သွားဟုတ်ဘူးเนาะအဲညှက်လိုက်ညှက်ပြီးတော့အဲအဲ့ဒီကောင်ဆွတ်ထက်တာလေဟုတ်ထက်တာထက်တာပြီးတော့2 minutes leave it เนาะเนาะเอ้บ่มาบ่มีนัมเบอร์ดาลูอะล่ะซื้อขะมยาบีซีดีกาวน์อะนี่ซินจ้ามายูแคนโปรซีดอะล่ะเลยเนาะอูจรเราเปลี่ยนน่ะเลยอ่ะเนาะโอเคเอสโตอินดิเคเตอร์ขอเนี่ยไล่ตัวเปี่ยวตัวซอไปแล้ว 1 สโตค 4 สโตคปี้ตัวลงมาตัวอินดิเคเตอร์เนี่ยเปลี่ยนเล้นล่ะเนาะอะล่ะเออเสียก็อ่าอัจฉะ 20 อาจารย์น่ะเสร็จอาจารย์น่ะเสร็จเค้าเนี่ยอิสิเลยเนาะบ่มาไล่มาเสียไม่รู้ไอ้นี่มาบ่มาตัดชื่อไอ้กองซ่าไม่ต้องมี0หรอกเนาะคาวเตอร์0อ่ะพวกมาเออบ่เป็นนี่เนี่ยทุไล่0ลงเลยได้เนี่ยสิครับพวกเราอ่ะ0ครับพวกเราโอเคแล้วเดี๋ยวจะจุเลยบ่มาแท้อ่ะแท้อ่ะไม่เนี่ยสิครับพวกเรา เออဒီမှာအဲ့ဒီဖင်ပေါ့နော်အဲ့ဒါဓာလေးဟောဓာလေးဓာလေးနဲ့ဖန်ချောင်းလေးချစ်လိုက်ပါချစ်လိုက်ပြီเนาะအဲချစ်လိုက်ပြီးဖင်မှာအပေါက်လေးရှိတယ်ချိုးရတယ်ဓာလေးနဲ့ချစ်တယ်အရာပြည့်တယ်အပြည့်အဖင်မှာရှိတဲ့အပေါက်လေးချိုးလိုက်ပါဟုတ်ပြီနော်အဲ့ဒီအဲ့ဒီကတော့ကျွန်တော်တကယ်ချိုးပြတယ်เนาะဟုတ်ပြီနော်ချိုးလိုက်ချိုးလိုက်တဲ့အခါမှာဟိုဘက်တစ်ချောင်းချိုးနှစ်ဘက်ချိုးရမယ်
ဟုတ်ကဲ့အဲ့ဒါမျိုးလေးရှိတတ်တယ်ပစ္စည်းမှလို့ရှိရင်မန်နျူရယ်တစ်ချက်ဖတ်မန်နျူရယ်ဘာပြောထားလဲမန်နျူရယ်တိုင်းတစ်ချက်ဖတ်အော်ဆာဘရီဒစ်ပါစေအဲဝမ်ပက်ဝမ်ပက်မှာကိုးကြောင်းမှာပါဟုတ်ကဲ့အဲ့လိုမျိုးဖြစ်တတ်တယ်တချို့တန်းတန်းဆယ်ကြောင်းပါတယ်ငါးတဲ့မှာတန်းလို့ဟုတ်ကဲ့အဲ့ဒါဆရာပြတ်တော့အခုကျွန်တော်တကယ်ချိုးနေပါပြီအာဘယ်စီချူနေပါဟုတ်ကဲ့ချိ
ကျွန်တော်ကတော့ဒါလက်တွေ့ဟုတ်နော်ဘယ်လိုလုပ်ရလဲဘောနော် idea လေးပြောပြ